အားလုံးမင်္ဂလာပါရှင်ကလောင်ရှင်ခွန်ညိုသွေးရေးသားထားတယ်နနက်ခင်းမှာတခြင်းတွေမရှိတော့ရင်ဆိုရဲဝိတုလေးရဲ့အပိုင်းနှစ်ကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်နနက်ခင်းမှာတခြင်းတွေမရှိတော့ရင်အပိုင်းနှစ်ကိုအဲ့ဒီနေ့ကစောင့်နေခဲ့တာရွှေကြီးရွှေကြီးတကယ်မအားဘူးဆိုတာကိုကိုကိုပြောပြသားပဲလေရွှေကြီးကိုမနက်စောစောချင်းဆိုပြီးကဖေးတစ်ခုမှာမနက်စာအတူစားကြရင်းနဲ့ကိုကိုကသူ့မကျေနပ်ချက်တွေကိုဖွင့်ထုတ်ပြသတော့တယ်။ရွှေကြီးကတော့မျောလင့်ထားပြီးသားဖြစ်နေတဲ့အတွက်တိတ်တော့ဖြင့်မအံ့ဩမိတော့ဘူး။ပြတင်းတကားကကြလာတဲ့နေရောင်ကြီးအလင်းတန်းလေးတွေကိုခဏငေးနေဖြစ်တယ်။ရွှေအိုရောင်အလင်းတန်းတွေဟာရွှေကြီးတို့စားတောက်နေတဲ့ဇပွဲကိုပြတင်းတကားကနေကြာနေတယ်။ကိုကိုမျက်နှာဟာနေအောင်ကြီးနဲ့အတူအနှဲငယ်နီမြန်းနေသလားလို့ထင်မိရတယ်။စပွဲတို့လေးကအမတို့ခုံနေရရွှေ့မလားလို့လာမေးပေမဲ့ရွှေကြီးကမရွှေ့တော့ဘူးလို့ငင်းဆိုလိုက်တယ်။ဒီနနက်ခင်းလို့အလင်းတွေကိုရွှေကြီးနှစ်သက်ပါတယ်။နေကြီးနူထွေးလို့ချစ်ချင်းမြတ်တာတွေဟာထီတွေ့ပုတ်တိုင်မှုများလာတဲ့အခါအနှဲငယ်ပူလောင်ပြင်းပြသလားဆိုတာလက်ခုံပေါ်ကိုထိုးကြနေတဲ့အပူငွေလေးကိုခန်းစားကြည့်မိပြီးရွှေကြေးတွေးနေမိတယ်။ကိုကိုကသူ့မျက်မှန်ကိုလက်ညှိုးနဲ့အနှဲငယ်ထိန်ပြီးနှာခေါင်းရင်းဘက်ကိုတွန်းတင်ရာကနေဒုတိယမေကွန်းကိုစတင်နေ။ဘာလို့မအားရလဲ။တငယ်ချင်းတယောက်တချင်းဆိုပြိုင်လာလိုက်ပေးရမယ်လို့ကိုကိုကပြောထားရဲ့လေ။အဲ့ဒီအဖြစ်မှာကိုကိုဟာတရခန်တယောက်စီကဖြောင်းချက်ရတဲ့တရားသူကြီးလိုကျဉ်တ်သွားတဲ့ဟန်ရှိတယ်။မခိုးမခန့်တွန့်ကွေးလိုက်တဲ့ကိုကိုနှုတ်ခမ်းတွေကိုရွှေကြေးတိတ်တိတာပေါ့။ချစ်သူအချင်းချင်းမှာအမှန်တရားဆိုတဲ့ဖြောင်းချက်နဲ့အလဲထိုးတတ်ကြတာကိုရွှေကြေးစိတ်အပြတ်ဆုံးပါပဲ။မင်းထမောင်မဲမဟုတ်လား။ကိုကိုကနောက်ထပ်အပိုင်တွက်ထားတဲ့စကားတစ်ခုနဲ့ထပ်ထောက်တယ်။ကိုကိုကိုအကုန်ပြောပြီးသားကိုခုမှထူးဆန်းနဲ့ပြန်လာမင်းနေနေလေလူကြီးလူကောင်းဆန်မကိုကိုရဲ့ရွှေကြေးပြောလိုက်တဲ့စကားကကိုကိုကိုအရှိုက်ထိသွားပုံရတယ်ကိုကိုမျက်နာပြတ်သွားတယ်ဖြစ်ပုံကမင်းထမောင်တချင်းဆိုပြိုင်နာကိုလိုက်သွားတဲ့နေ့မှာပဲကိုကိုကသူ့အကိုတဝန်းခွင်နဲ့မိတ်ဆက်ပေးရင်နေ့လယ်စာစားဖို့ချိန်လာတယ်ရိုက်ကူရီကနေ့လယ်မှာဘလို့မှမပြီးနိုင်ဘူးလို့ရွှေကြေးခံမမ်းမိတယ်မင်းချက်မောင်နဲ့ကအရင်ချင်းပြီးတာဖြစ်တဲ့အတွက်ရွှေကြေးကမအားဘူးဆိုတာကိုကိုကိုအသေးချာရှင်းပြထားပြီးသားဒါကိုပဲချစ်သူဆိုတဲ့အချိန်ဝါကိုတလွဲယူသုံးချင်တဲ့ကိုကိုကသူ့နဲ့အတူသူ့အကိုဝန်းခွဲကိုလိုက်တွေ့ဖို့ပြောလာတယ်ဒါပေမဲ့ရွှေကြေးက no လို့အေးအေးဆေးဆေးပဲညင်းခဲ့တယ်တပတ်ကကြည့်လိုက်ပြန်တော့လေဝါသနာတွေမျောလင်းချက်တွေတနင်းတပိုးနဲ့တငယ်ချင်းမပြေလည်ဘူးမဟုတ်တော့အနှဲငယ်ကနေအတော်လေးရုံးကန်လှုပ်ရှားနေရတဲ့တငယ်ချင်းသူ့ရဲ့ရည်စားဖြူးဆိုတာကလည်းသူ့ဝါသနာကိုအားပေးပုံမရမန်းသူ့စီကရိတ်ဖန်းတန်ဖန်းစကားတွေအများသိရတယ်အပေါင်းတင်လဲနေတဲ့တငယ်ချင်းဖြစ်သူတချင်းဆိုပြိုင်နေစီကိုလိုက်ခဲ့ပေမဲ့တပတ်ကကိုကိုကိုလည်းရွှေကြေးအာနာရတယ်ဒါပေမဲ့မင်းထမောင်တွေကအရင်ချိန်ထားမိတာလေပြိုင်ပွဲပြိုင်နေနေကြမှရွှေကြေးလိုက်လာမိတာမှန်ကြောင်းသိလိုက်တယ်ဘူတီဘတ်တီနဲ့လိုင်းကတိုးစည်းလာတဲ့ချွေးတန်ရွှေရွှေတငယ်ချင်းဖြစ်သူမှလိုက်ပြီးအပိတဲ့ပရိသတ်ကရွှေကြေးတယောက်ပဲရှိတယ်လေအတန်စစ်တာမအောင်နဲ့ဝါသနာတူတငယ်ချင်းတွေကလည်းလိုက်မလာကြဘူးမုဒိတာဆိုတာလောကမှာထားရခက်ဆုံးမဟုတ်လားသူ့ချစ်သူစီဖုန်းဆက်လိုက်တော့လဲဖုန်းချသွားတယ်အဲ့တော့ပြိုင်ပွဲရဲ့ stress နဲ့ရောအပိဖို့များများဆဆမရှိတာရောလိုအပ်ချက်တချို့တလေလဲရှိနေပုံရတဲ့တငယ်ချင်းလေးခမည်းပြိုင်ပွဲမှာစူမရခဲ့ဘူးပြောသေးတယ်သူရွှေကြေးရှိမှမရှုံးချင်ဘူးတဲ့ပြန်လန်းတလျှောက်မှာဟာသားတွေပြောနေပေမဲ့မျက်နှာလေးနွမ်းနေတဲ့သူ့တငယ်ချင်းကိုကြည့်ပြီးရွှေကြေးစိတ်မကောင်းတချင်းကိုယူသွတ်တဲ့သူ
Em mắt tuổi đã bông đã bên này, từ ngày trên lề lề. Cô không biết cái bù là, ai đi cào này tuổi ra, cô không mà chạy bù xô ra. Cô sẽ cả cho, à tuổi già đã chụp biệt toa bì, suy chế cô ăn ở đã lối chỉ lại mi đấy. Cha bì mẹ, tự lề mà ăn ở rồi bà bù. Suy chế ấy chỉ tuổi rồi ha, suy chế bà ấy đã u đi đó, anh miêu ta từ ngày trên cô, anh ấy này em nhà, mà chỉ lề cha bù xô ra. Tui châu nì cha lô phiền nì bì. Tui hề xù ra tăng nghe chì mè lì. Cô cô mình kì lì tăng nghe chì nì gò lè, xùi chì tù em đù gè bù. Cô cô không thấy khá gù lì xà bì kè lì. Cô cô hà tui kì à lù nè, tui bèo yà lào trè tù lù, xùi chì mì thiên nghe bù. Ê lù bè, xùi chì tăng nghe chì nè, xùi chì gù tui bì, em yì mì chì ra hà, xùi chì hề tăng khá gù mì lì xà rà bè. Cô cô bà bèn bèo yà mè mì tì phiền nì rò mà bè, Shui chi sẹp cho phía trẻ. Tiao nè tiao chi cha rè su rè ni hama. Xong chi mu nè ti sao ya rè cô cô. Ta cha ta xây nè dòi bì em yên mì chi ra. Cô chi tu yè tay khá gô ba nèng cha phía lạc đà bè. A lâu ta bò ya sa sa nè tu xì rè. Lù rè phía trẻ trò. Lù a tai ngoài nguyên chi ma chi khen ya rè tu rè xì mè. A rì trò a bian lan xong chi mu. Lì xa mu lì xì ba lù. Shui chi cô cô gô bèo kè ra bè. Ê lù xù rò, cô cô hà bè tà bò ra tì nì tà lù bò. Ê lù rò, xùi chì mìu xà chì mà vù cô cô. Ha ha, xùi chì à tì nì mà tà ngè chìn tì ao trò nè sà khà yàn trà nì tà lù bè nò. Cô cô hò gòng bìò bì tà. Cô cô mì tì à, xùi chì khò hà bì bà mà mì lù bù. Xùi chì chò tìn chèn thà bì lù, kà rì tì mì rè trò, à bì phì à mè xò yì nò, sì mì kàng xì à bè. Cô rù lạ thà chà yà hà. Sau đi ép phải béo lại rồi cô cô sẽ cảm mà suy chế chẳng đoạt rồi. Hả? Bà lấy cô cô vậy? Cô cô suy chế của sinh mệnh chào rồi. Sinh mệnh chào bố số bì, à bà anh tên trên này tập bọn này là thay đế số ra cô bí số lời gì cô lo béo cha lại đã. Cô cô chỉ chế mệnh trả lại cô cô. Béo, cô lo chế này gì mà lì? Ai lo biết đoạt là mình béo đáp bố. Cô cô rồi suy chế này nghĩ gì này? Xuế chế này ní chế này xô ra. Xuế chế tăng hề chế tiêu này, xuế chế gồ khuê thâu chế lộ. Xuế chế gồ ở bài hình tây mê xô ra mưu rõ mà phía tên mù cô cô. Cô cô gà, xuế chế gồ chế bì mà khô mà khăn bèo này. Bì rõ mà, hát khăn này tất chạy chế rê. Xuế chế gà rõ, xuế này mà nà chế bì, xe mà gàng phía là bì mê. Mà chá khăn nà gà tàu gà xa phía nì à rê, xuế chế rù yê xa xa yì hà. Mà chá ghen gà lạ tù khu mà bia tàu. Đó mẹ xô ra tì là giá rè. Khu khe mà, chứ tù dì xa bia tàu trà rè nì là nùi gà rò, trà kè bè lùi gù trà bà rè. Làng khoai mẹ lù mà bèo trà bì mẹ, à xa tùy bia tàu tòa trà chì mà bè. Tù gà lè mà xa tùy rò rè chì mà, xa chà nì gà tù nè, trà phía bì huy quà tòa rà hà, khít tì bia xe chì nùi bà bè. Tì yào gà yà tàn lạc tè, Tiếng gà lê sạp bì mà lại bà phía đọc bù. Tì lô nè, huế quà chên nùi hà, lạ tì gà à lô gù, giáo sĩ lạ khe đò rà bè. Sù lê mẹ bù mà hô lạ. Màu yê, xin chà tìm bì. Tà chén dù tòa bè nà nè, xin chà tà nè, bà sàng lù lê phiu. Tù tàn gà, lù át tà thè bù chê tòa kè lù, sài nè gà lù chù gà, tù rô wài xì à yông giáo lạ rè. Ở đó cô bé phiu gà sẽ đoạt bì, chú đồ đồ số rẻ hàng cô, tu nấu canh đuôi bò cô là tiền bì chấp nhận lại đấy. Ở đó bé, lô ở đó thế, nhà ở đó cả sẽ tế bảy nề rẻ phiu cô tu sinh nhà đấy. Tớ chén số cho tớ lô tu bên cô tặng gà lê anh em nghe chơi đấy. Tu gà rồi, à cô tu béo ra, bắt đầu mà cao trang lên mà bà bố, bông mèn béo nề ra. Phụ yếu hẳn bàn gà, bàn bùi tức khu mà xông là ra, sắp hồ gạo nè. Bì rò, tu yè hòa tà nà, tu ế mà gò, à bù lâu dưới lộ thế nè. Ê rì nà chà nè, tu gò sù xuê rò ra bè. Tu tàu nì lạ xà gò phì bù gà, à yà tà bò bìa lạ rè lù khèn xà yà bì, gò phì gò gò áo khà nà chà lạy tè. Ê nè gà phụ yếu lạ lì mè lù mà ngà mèo nì ra, tì chà bìa thà yè tà nè gò. Phụ, giấu mà cây xa xì đế, mà ào.
Jang bi ka sa ma be, a lo ya be, company to kuma, sharu to ku, ya yu loka in ire puga, loloze, a lo mia de be, the chinsu pianire to go, name chinsi alo pinide. Mount pesole, pinsin toya rome. Takezo, a yesi bai gole, mount chitin nebi. Adiga garo, tu a lo mia de rago, puga, shang chow se lo ni de lo, taupia chin nebo ma be. A doy jo machilo macana, eh? Macano, tuma, a doy jo machida yen, eh? Yama nanga yet, jumpy gaza lungeri, long cha line ire, than the yarema, do shall need it a low drill at a barway. Mamajida maho babu, a low drill at dana in the lau like shiny barri. Kuaga, the chins of yammy ali, li. Pitcheno, go to do gara, lamajida pianway. Pew mamma ara. อ้ายเนี่ยลาจิบุกก็อตอสิ้นซะอ่ะมั้ยฮะผู่บลูเปล่าไล่ตาเลยโชติยะไม่เต็มมาไล่ตอสกาโกผู่ก็เปล่าชะไล่ตาบาเป้มองอ่ะซีไว้เนี่ยปะตะตาโกเว้สิ้นซะบิปะสันยะเมหาริโกรอไม่เลิกปูอะยิเมียอะแพเมียริโกเว้เลิกฉินเนี่ยคู่ตั้วเปลี่ยนเนาะบาผิดเลยบาสู้มาไม่เอาเลยทีวีเด้ป่าลายอะแช่กวยอูมั้ย ใจมวยสู่มาတော့အနိုင်နဲ့ရှုံရှိမှာပဲအဲ့ဒါရှက်စရာမှမဟုတ်တာအဲ့ဒါပဲပြောမနေနဲ့တော့ခုမောင်ပတ်စံရတဲ့အလုပ်ဘာလို့မလဲတာစဉ်းစားသူရှုပ်တရဒေါသတွေထွက်လာပြီးဖြူကိုမခိုးမခံကြည်လိုက်မိရဲ့အဲ့လောက်ပတ်စံမတ်နေရင်တတိတယောက်ကိုရှာကြိုက်ဖို့စဉ်းစားပါလားမောင်မရိုင်းနဲ့နော်ဖြူကမောင်အတွက်ပြောနေတာ ကိုတွဲဆိုပြီးကိုအရေးကြီးတဲ့အခိုက်အတန့်လေးမှာတော့ရှောက်မလာပြီးခဲ့ပဲ။ဘာလဲ။ရွှေကြီးငယ်လို့လား။ဖြူတငယ်ချင်းတွေကတွေ့ပါတယ်။မောင်နဲ့မောင်တငယ်ချင်းရွှေကြီးကိုဖြူကိုလည်းပြန်ပြောတယ်။နှစ်ယောက်သားကအရန်ခင်မင်းကြပုံပဲနော်တဲ့။မင်းရည်တန်ကိုငါမကြိုက်ဘူးဖြူ။မင်းနဲ့ငါလို့ပြောဖြစ်တဲ့အထိသူတို့စကားဝိုင်းကတင်းမာမှုဘက်ကိုရောက်ရှိလာခဲ့ပြီ။ မကြိုက်လည်းမတတ်နိုင်ဘူးအရေးမကြီးတာတွေနဲ့ပဲအချင်းကုန်နေတဲ့ရှင့်ကိုလည်းနားမလဲဘူးလိုက်လာပေးရအောင်ကျမမအားဘူးအားရင်လဲရှင့်အယူထားတာလိုက်ပေးရမှာစိတ်ရှုပ်တယ်ဘာကွမင်းပြောလိုက်တာသူတောက်ခတ်လိုက်တော့ဖြူကဒေါသမျက်ဝန်းတို့နဲ့သူ့ကိုစိုက်ကြည့်တယ်ပြီးတော့လူတွေမသိမသာစောင့်ကြည့်နေကြတယ်လို့ထင်ရတဲ့ ကော်ဖီဆိုင်လေးကနေဝန်းကနေထထွက်သွားတယ်။သူတယောက်ပဲကော်ဖီဆိုင်မှာကျန်နေခဲ့တယ်။မျက်နှာတစ်ခုလုံးပူနွေးဆက်ပြင်းပြီးသူရုတ်တရက်မထနိုင်သေး။ဘာမှမဖြစ်သလိုဟန်ဆောင်ပြီးထိုင်နေလိုက်တယ်။အချိန်တော်ကြာမှသူထပြီးပြန်လာတော့အပြင်မှာညက်နေအတော်ဆောင်နေပြီ။သူနေထိုင်ရာမြောက်တကုံမြို့နယ်ဘက်ကိုရောက်တဲ့လိုင်းကားပေါ်ကိုတက်လိုက်တယ်။ တလန်းလုံးအတွေးတွေနဲ့ကားပေါ်လိုက်လာရာကနေ35မှတ်တန်ရောက်တော့ဆင်းလိုက်တယ်။အဖေတောက်ဖို့စတိုးဆိုင်မှာမော်မစ်တပူဝင်ဝဲပြီးအိမ်ပြန်လာခဲ့တယ်။သူ့လက်ထဲမှာပတ်စံနှဲနေပြီးဆိုရလဲသူတတိထားမိတယ်။အိမ်ထဲကိုဝင်လိုက်တော့အဖေကဖျားဝေပြူနေတယ်။ထမင်းစပွဲမှာသူစားဖို့ညစာကိုအသင့်ပြင်ပေးထားတယ်။သူထမင်းစားပြီးမှ အဖေကအမျှဝင်နေပြီ။တရားတောင်းတရားထိုင်ဖို့လုံနေပြီ။အလောက်ကနေပင်စင်ယူပြီးတဲ့နောက်မှာတရားဓမ္မနဲ့အာယုံပြုနေတဲ့အဖေအတွက်သူကျင်နဲ့ပီတိဖြစ်ရတယ်။တစ်ဆက်တည်းဒီအရင်တာဝန်ကိုသူဆက်လက်ထမ်းဆောင်ရတော့မယ်ဆိုတာသိလိုက်ရတယ်။အဖေကိုတရားဓမ္မနဲ့အေးအေးဆေးဆေးပဲပျော်မွေးစေချင်တယ်လေ။ဒီရွယ်မှာအတီးကြံနေတဲ့အချိန် စိတ်အေးတက်တာနေနိုင်စေခြင်းနဲ့ဘဝမှာကံတိတ်မကောင်းခဲ့တဲ့အဖေရဲ့နေဝင်ချိန်တွေကိုတက်တောင့်တက်တာရှိစေခြင်းနဲ့တာထမင်းစားပြီးပြီလားမိဖို့ကြောင့်ကနေထွက်လာတော့အဖေကသူ့ကိုမေးလာတယ်ဟုတ်ဖေစားပြီးပြီအဖေတခုသားတခုဘဝနဲ့သူနဲ့အဖေတို့နေတိုင်းနဲ့အိမ်လေးဟာတိတ်ဆိတ်နေကြတာပဲအဖေကတော့ တမန်ဖေရီထက် သူ့ကိုလိုအပ်တာလေးတွေပို့ပြီးခရုစိုက်ပေးခဲ့တယ်ဆိုတာခံစားမိပါတယ်။
เอริกาลามาจ่ายเงินอะไรอ่ะเอริกาลามาจ่ายเงินมามองนายหนุ่ยเหม็นท่ามองพี่มาดูยิ่งเนี่ยมองนายหนุ่ยมองไม้ชีวิตอ่ะเทียกาลาอับปางชารีอ่ะพี่เช้าดูยังไงกันอุ้มล่ะชาเลยตาอ่ะพี่สาพ่ออุ้มเองขนาดนี้เอี่ยวุ้มเองเฮ้ยพี่ตัวเล่อ่ะพี่กูนอนสบาย ตัวอาการลีเรโกเวลาเขาไล่เด็กแค่วัววิสิขี่รถเดไม่สิ่งก็ใส่เอาเด็กงาแกมบ้างาปูระเส้นตายาแม่เดียวเปล่าเสียชีวิตละพารองาบาเปียวมาเลยเปียงซาซาเน่ไม่ใช่ไม่เข้ากงงตัวเรอดีกาลีโกจิไลจานเน่ช่วยเจติไลปีไม่ตัวไม่ใช่ องค์แค่ทุรุจะเป็นวิกาแสนดาเก่าจังเลยรีตายอัตถะเนี่ยนำมาหนีเลยเนี่ยตอนเช้าจะช่วยเนี่ยนี่ช่วยปีเร่หนูแค่จะส่งเยฮะพี่ยามาลูมาพี่ยามาลูวิเคราะห์แค่นี้จีมาจงกุยแห่งพี่นี่เลยทีนี้รอเมื่อท่านมาหาตัววิเนจ่าพี่ยามดิฉันเลยเจ้ามามีพี่นู่นเลยเยลูนู่นเตะและสมุชิมันเนบู งาลีงาบาลีชีสันเนี่ยเปล่าเปล่ามีมั่วละฮะนิมบลูตีเลยทูซันละงาตีเนี่ยฮ่าฮ่าเมื่อท่านมองก็ตบจัดตัวเชลัยเด้ตัวกูตัวท่าปูตีนี่เลยงั้นตั้งเงี้ยเจ้าพี่ตัวซีมาพากูมาเกวี่ยชาลูมาพี่นายแม่เลยเชื่อมีเนี่ยบ่มาเบ้เมื่อท่านมองก็ช่วยเจ้ากู ตัวเนี่ยพิโรพิจารณ์พิเศษช่วยกูจิ้งช่องบีเชื่อมไปอะไรเด้ช่วยเจเล่หน้าทางไปพิบาร์เลยที่เกี่ยวตัวก็ตัดที่เดียวอย่างทำมาโมโหเอาเมียเนี่ยสีไว้ลงเงินชิ้นจีเนี่ยมาชี้สาพิเคเตน่ะเฮ้เนี่ยไอ้ลูกมาเปล่าเนี่ยพาไปรู้เลยเนี่ยงาตัวเงี้ยจริงเลยงาประกาศอะไรเปล่าแล้วมันนี่โอ้ลูเรียวหวานใจเนี่ยใจเนาะ นี่ปะก็งาวิ่งไปยามาปอคุกอารอนี่เลยแต่อันนี้มามีชีนี่เบ้ช่วยเจ้าสับเปล่าเลยที่เอาเนี่ยที่เอาชิคเคอร์งาเลยชิคเคอร์บีบีเพื่อเสียใจรู้มาตัวเจ้างาเจ้าตัวตาเร่งานาเร่สุรามาพิเตมุเมื่อเช้ามาช่วยเจ้าเปล่าสักมาเนี่ยเงี้ยยินแต่ตัวเร่ที่เอาเนี่ยที่เอาชิบีมาเปลี่ยนแล้วเลี้ยงทูจามีสุย เช่นเช่นมิตรฮะแต่กูจะสู้ลุงเนี่ยตัวใจเลยใช่ป่ะสิตัวใจเลยเว้ยเอ๊ะเสียเสียไปท่าแกไรจ๊อเอ็มฮะที่แกรู้เลยเช่นเช่นมิตรฮะจะใช่มาเข้ามาบุไม่ใช่มีเนี่ยเปล่าเลยมิตรมาโอจีบีช่วยเจี๊ยบมีเลยแล้วก็จีมาเปย์ยารีก้าโยที่มีลูเล่งอ่ะป่วยอ๋อมาเข้าบ้าบีท่านเนี่ยนิโนโย นี่เนี่ยกูนี่ไปเนี่ยเส้นพี่เอล่ะเฮ้เฮ้พาพี่ลูกงานรู้ยังไรจ้าบีฮะพี่ลูกพี่จ้าเลยช่วยจีช่วยจีก็พี่พี่แค่รู้ว่าแม่จ้าเป็นพี่เอ็มแม่จ้ามาเส้นมะกอกพี่ตัวมาสุรานี่เบ้ที่ลูกบ้าเบ้ลูกจงเป็นลายอะไรเอ๋ฮะงานเลยจ้าอะไรเสียดอกเสียมะกอกหนุ่มพี่ผู้ฮะบ้า เนี่ยสนาจีเลยงาสอนเนี่ยเป็นยังไงใช่ไหมนี่งาเพจีตะการเนี่ยสูงงาตัวมันจะยาวบุบบ่คุณรอดูดูไปพี่ตัววิงาจินนั่นเด้ฮ่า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 ตีไล่เลยมาตากะเมื่อท่ามองก็จะฮ่าฮ่าเนี่ยคุณงาก็เต้กวนเนี่ยจะเอาเปล่าตัวมาหูจอดลูกชวนพี่อันนี้เด้ช่วยจีก็รอง่ายยิ่งจะไม่ชีรอดรักกูเนี่ยเอ็ดดี้เราเปล่าอย่าล้าลู ไม่ใช่มีเงินจุลัยมีดีเลยเอ็งอุปยานาโรเอ็งแค่เงินล้านนั่นเองอภัยสุเสห์หงูจุยอะไรตั้งเงี้ยจีนุ่นเนี่ยพยายามตัวเมลูเปียวชาเปลือดตาเป้อาจารย์พยายามจะคันคันลงไปชาลูพามามาเปียวไปเม่อภัยเอ็งไม่ยอมติงการลูลูเมียลงด้วยกูช่วยจีอันนี้เงี้ยรอดลำบากเลยช่วยจีกูซึ่งไม่ชาจะเจอภัยเอ็งปูพามูฮาจะขาดจะเลยเช่าเชลเล่ปะกูเช่าหนีได้เด้อภัยฮะอเมย์ไม่ชีรอดเลยช่วยจีกู
ျက်စီးသွားမှာလမ်းမရောက်မှာတာမန်ထပ်ပို့ပြီးဆိုရင်နဲ့တကယ်လို့ရွှေကြေးတစ်ခုခုဖြစ်ရင်သွားလိုက်သူအမေကိုဘယ်လိုမျက်နှာပြရမလဲလို့ပူပန်တတ်တယ်။အဝေးစားလဲပြီးမိဖို့ခန်းဘက်ထွက်လာတော့ရွှေကြေးပြန်လာတဲ့အတန်ကြားကလေးကအန်တီမီကဟင်းရွေထမင်းတွေနှွေးပြီးစောင့်နေတယ်။အန်တီမီဟာအဖေရဲ့ဒုတိယအိမ်ထောင်ပါ။အဖေဟာဒုတိယအိမ်ထောင်ကိုရွှေကြေးအတွက်ဆိုပြီးထူထောင်ခဲ့တာဖြစ်တယ်လို့တကယ်လဲအန်တီမီဟာရွှေကြေးအပေါ်ကမိခင်တယောက်လိုညီမတယောက်လိုကောင်းပေးခဲ့တယ်။ရွှေကြေးဖျားနာနေတဲ့ညတွေဆိုအန်တီမီပြုစုခဲ့တယ်။ရွှေကြေးဆောင်မှုပဲရှိတဲ့ညတွေဆိုလက်ဖက်တုပ်ပေး၊ကော်ဖီဖြော်ပေးရင်းနဲ့အန်တီမီထိုင်နေပေးခဲ့တယ်။ခုတော့လဲပိုးတဲ့ဆိုင်တစ်ခုကိုဦးစီးလောက်ကိုင်းနေရင်ရွှေကြေးနဲ့ရွှေကြေးအဖေဦးဟန်စီပါဝင်တဲ့အတိုက်မြုံလေးဟာအန်တီမီကြောင့်လဲနှွေးထွေခဲ့ရပြန်တယ်။ဟေ့ကောင်မလေးထမင်းစားဟုတ်ကဲ့အန်တီမီဖះသွားတာပြောမပြောခဲ့ရလားအန်တီမီကရေချင်းဟန်နဲ့မေးလာတော့ရွှေကြီးအလန့်တကြားဖြစ်သွားတယ်အန်တီမီကိုလိန်လို့မှမရတာလေဟာရှူတူတူအဖေကြားသွားမယ်ဟီဘာမဆိုချုပ်ချယ်လေးရှိတဲ့အဖေကြောင့်တငယ်ချင်းတွေကိုအိမ်ကိုအလဲမခေါ်ရတာတခုခုဆိုအပြင်ကိုအကြောင်းပြချက်မျိုးစုံနဲ့ထွက်ရပြီးမှအသက်ဝဝရှူရတငယ်ချင်းတွေနဲ့ပြောရတဲ့အဖြစ်ကိုအန်တီမီလည်းရိမ့်မိပုံရပါတယ်။ရွှေကြေးကိုတော့အတင်းအကျပ်ဘာတခုမှမမေးရှာဘူး။ထမင်းစားနေတဲ့ရွှေကြေးကိုအန်တီမီကငင်းကြည့်ပြီးဖေးနာကထိုင်ဆောင်ပေးနေတယ်။ရွှေကြေးစားပြီးတော့မိဖို့ချောင်ကို၂ရက်အတူသိမ်းဆီးပြီးမှရွှေကြေးတို့မိဖို့ချောင်ကထွက်လာခဲ့တယ်။အန်တီမီကတော့ခြေတစ်ခွက်ခတ်ပြီးအဖေညနေတိုင်းတောက်နေကြသွေးကြစီကိုတိုက်ဖို့စာကြည့်ခန်းနဲ့စာဖတ်နေတဲ့အဖေစီကိုထွက်သွားတယ်။ဟုတ်ကဲ့ပါရှင်။ကလောင်ရှင်ခွညွတ်သွေးရေးသားထားတဲ့နနက်ခင်းမှတခြင်းတွေမရှိတော့ရင်ဆိုတဲ့ဝတ္ထုလေးရဲ့အပိုင်းနှစ်ကိုဖတ်ပြပေးခဲ့တာပဲဖြစ်ပါတယ်။အပင်နာစင်သူတူတူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်။